Hello, online တဲ့နန်းသားများအားလုံးပဲမင်္ဂလာပါဗျာဒါကတော့ကျွန်တော်တို့ PCA စမကီရ SUV ရဲ့ဝါယာပက်လမ်းကိုပြောတယ်ဒုတိယသင်္ကန်းစာပေါ့နော်ဒုတိယသင်္ကန်းစာဖြစ်ပါတယ်ဒုတိယသင်္ကန်းစာမှာဆိုရင်ကျွန်တော်တို့ကနောက်တစ်ခုကကျွန်တော်ရဲ့ online သင်္ကန်းသားတွေကိုပြောချင်တာကကျွန်တော်ကဂရုတဲမှာဗီဒီယိုထည့်ပေးလိုက်တဲ့အခါမျိုးတွေမှာထည့်ပေးလို့ တော်တော်ရနောက်ကနေပြန်ပြီးတော့မကြည့်ပါနဲ့ဆိုတာကအစင်လိုက်ပြောပြမှသာသူ့ရဲ့အဆက်အဆက်နဲ့နားလည်မှာမို့လို့ခိုက်ထဲမှာပဲဝင်ပြီးတော့เนาะအပြင်မှာမကြည့်ပါနဲ့ခိုက်ထဲကိုပဲသွားပါကိုကခိုက်ထဲမှာ100ဆိုမနက်ဖြန်3ခုကြည့်မယ်ဆို100တိ100တိ100တော့နောက်နေ့ဆို100လေး100ငါ100ချောက်အဲ့လိုဝင်ကြည့်ပါအစားဆုံးဝင်ကြည့်ပါเนาะနောက်တစ်ခုကဒေတာဘက်ကအကုန်တက်တာစီဘူးအတွက်လဲအဲဒေါင်းလို့
ဟုတ်လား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 
နေပါပြီเนาะအဲ့မှာသွားပြီးတော့ထောင်းလို့ဆွဲပြီးတော့ကြည့်ရင်လည်းကြည့်ဒါနဲ့ပတ်စံတက်နိုင်လို့ data pack ကိုပို့လို့ထောင်းလို့မဆွဲဘဲနဲ့ဒီ Facebook ကနေပြီးတော့ဝင်ပြီးတော့ခိုက်ထဲမှာပဲဝင်ကြည့်ကြည့်အဆင်ပြေလို့ကြည့်ပေါ့เนาะအဲ့တော့အခုကစမကီးသင်္ကန်းစာရဲ့ဒါဒုတိယမြောက်သင်္ကန်းစာဒုတိယမြောက်သင်္ကန်းစာမှာကြာတော့ကျွန်တော်ကအရင်ပထမပြီးခဲ့တဲ့သင်္ကန်းစာလေးကိုအနှစ်ချုပ်လိုက်မယ်ပေါ့เนาะဘလို့အနှစ်ချုပ်မလဲဆိုရင်ပထမပြောခဲ့တဲ့သင်္ကန်းစာလေးက SU Socket ရဲ့ပင်နံပါတ်33မှာရှိနေတဲ့ Backup View ကနေလာတဲ့LGBL လို့ခေါ်တဲ့စိနုမဲနဲ့ SU ပင်နံပါတ်25မှာရှိတဲ့ GND လို့ခေါ်တဲ့ main power ground နှစ်ချောင်းအကြောင်းကိုပြောပြခဲ့တာအဲ့တော့အဲ့ဒီနှစ်ချောင်းတွေကနေပြီးတော့33ကိုပြီးတယ် backup view ကနေပြီးတဲ့အပေါင်းပြန်ရင်ဘာဖြစ်မလဲနော် body ground ကနေလာတဲ့ SU ပင်နံပါတ်25ကိုဝင်တဲ့ main power ground ပြန်ရင်ဘာဖြစ်မလဲဆိုတာလေးကိုကျွန်တော်တို့တစ်ချက်တစ်ချက်လောက်ဒီမှာလိုက်ရေးထားမှာနော်အဲ့တော့ SU เนาะဒါအရင်နားလေခြင်းရင်အခုပြောနေတဲ့စာကိုနားလေခြင်းရင်အရင်သင်္ကန်းစာကိုဝင်ကြည့်ပါเนาะ SU ပင်နံပါတ်33မှာရှိနေတဲ့စိမ့်နုနဲ့ SU ဘူးရဲ့ပင်နံပါတ်33မှာရှိနေတဲ့ LGBL စိမ့်နုနဲ့ဘက်ကတူရနေလာတဲ့အပေါင်း72ဖို့24နာရီမီရောက်ကျိုးအဲ့ဒီအပေါင်းကျိုးနဲ့33မှာရှိနေတယ် sorry 25မှာရှိနေတယ် SUV ရဲ့ပင်နံပါတ်25မှာရှိနေတယ် body ground နေလာတဲ့အစင်းရောင်ဂျိုး main power ground အဲ့ဒီနှစ်ချောင်းတည်းကနော်ပြတ်တောက်နေပါကအဲ့ဒီ33မှာရှိနေတဲ့အပေါင်း power supply မဲ့နေနေ25မှာရှိနေတဲ့ main power ground မဲ့နေနေနှစ်ချောင်းတည်းကနှစ်ချောင်းလုံးမဲ့ပြက်ပြက်တစ်ချောင်းမဲ့ပြက်ပြက်တကယ်လို့များအဲ့လိုမျိုးပြတ်တောက်ခဲ့တယ်ဆိုရင် smart key system လုံးဝကိုလုံးဆောင်နိုင်မှာမဟုတ်ပါဘူးဘာမှကိုလုံးမရဘူးအလန်းခလို့လည်းနှိမ့်မရဘူးအလန်းလည်းချမရဘူးเนาะနောက်တစ်ခုကကျွန်တော်တို့နော့ဆွေလည်းနှိမ့်မရဘူးတော်လည်းမမရဘူးဆက်လည်းမမရဘူးဘာမှကိုမလုံးတော့ဘူးလုံးဝကိုလုံးမလုံးတော့ဘူးအဲတော့25မှာရှိနေတဲ့ power ground နဲ့33မှာရှိနေတဲ့ main power supply အပေါင်း power supply တွဲဖို့က24နာရီမီရောက်နေရမယ်အပေါင်းတို့ကျူးတွေဖြစ်နေသည့်အတွက်သူတို့ထဲကတချောင်းချောင်းပြက်နေခဲ့မယ်ဆိုရင် smart key system လုံးဝကိုလို့ဆောင်နိုင်မှာမဟုတ်ပါเนาะအဲ့တော့25မှာရှိနေတာကဒီမှာက G ဆိုတာကเนาะအခြေခံသင်္ကန်းသားတွေအတွက်เนาะအကြောင်းမနေခဲ့တဲ့သင်္ကန်းသားတွေအတွက် G ဆိုတာက GREEN green အစိမ်းရောင်ပါနောက်တစ်ခုက33မှာရှိနေတဲ့ backup view ကနေထွက်လာတဲ့ LGBL ဆိုတာက LG ဆိုတာက L က light G က green light green BN က BLCK black light green black ဆိုတာကเนาะ light green ဆိုတာကအစိမ်းကိုအနုဘလတ်ဆိုတာကအနဲ့ရောင်စိမ့်နုနဲ့ဖြစ်တယ်ဒါကပြီးခဲ့တဲ့သင်္ကန်းစာကိုပြန်ပြီးတော့ပြောခဲ့တဲ့ကျိုးနှချောင်းကိုအနှစ်ချုပ်ပြီးတော့เนาะတင်ကြပေးနေခြင်းဖြစ်ပါတယ်เนาะဆာလုံးဒါလေးပြန်ပြမယ်ဟုတ်ကဲ့เนาะကြည့်ပြီးတော့ရေးမှအဲ့နေရာမှာ online သင်္ကန်းသားတွေဆိုရင် stock ခလုတ်ကို post ခဏရန်နာတဲ့ခလုတ်ကလေးကိုနှိပ်ပြီးတော့အဲ့စာလေးကိုရေးလိုက်ပါเนาะအခုတော့ဖြတ်လိုက်တော့မယ်အဲ့တော့ပြန်ပြောမယ် SU ပင်နံပါတ်33မှာရှိနေတဲ့ backup view ကနေထွက်လာတဲ့ LGBL စိမ့်နုနဲ့ကျိုးနဲ့အပေါင်းဆက်လက်ဖို့နဲ့
အဲ့ဒီဥပ္ပေနံပါတ်23 အဲ့ဆိုရင်ကျွန်တော်တို့ကအဆူပင်နံပါတ်23မှာရှိနေတဲ့မိန်ပါဝါဂရောင်း24နာရီအနှုတ်ကရောက်အဆူပင်နံပါတ်32မှာရှိနေတဲ့ဘက်ကပ်ပြူကနေလာတဲ့အပေါင်း12ခုအကျိုးဒါပြီးပါပြီเนาะအဲ့ဒီ2ချောင်းပြီးသွားပြီအဲ့တော့ကျွန်တော်တို့ဒီအဆူဘူးကြီးရဲ့32ပေါင်းဆော့ကတ်မှာဆိုရင်သူကဘယ်ကနေစမလဲဆိုရင် 아ဆိုเนาะဒါက SUV เนาะဒါက SUV SUV မှာကျွန်တော်တို့ကန်ရတော့ကြ33ပေါက် 33ချောင်းရှိနေတယ်ပေါ့ဒါဟုတ်ကြတော့ကျွန်တော်တို့ကမေးတာမင်လို့ခေါ်တယ်เนาะမေးတာမင်နေဆိုတာကအထိအဖိုဘက်ကိုပြောတာပေါ့เนาะကျွန်တော်တို့ကဒီဆော့ကတ်ဘက်မှာရှိနေတယ်ကျွန်တော်တို့ကဆော့ကတ်ကိုကြတော့ဖီးမေးတာမင်နေလို့ခေါ်တယ်အမဘက်လို့ခေါ်တယ်ကျွန်တော်တို့ကမေးတာမင်နေအချောင်းလေးတွေကိုကြည့်ပြီးတော့ရေတဲ့အခါမှာဆ
တည့်ရနှစ်ရ၃ရလွတ်ထားပါတယ်တည့်ရနှစ်ရ၃မှာထဲထဲမှာကြီးငုံလေးတွေပါပါတယ်အဲ့ကြီးငုံလေးတွေမှာတည့်ရနှစ်ရ၃ရလုံးဝကိုကြီးငုံပါပါဘူးနောက်တစ်ခုကအောက်တန်းမှာဆိုရင်လဲ၁၂ကနေပြီးတော့၂၂နှစ်ထိအတွင်းမှာ၁၂လဲကြီးငုံမပါပါဘူး၁၃လဲကြီးငုံမပါပါဘူးနောက်ဆုံးအောက်ဆုံးတန်း၁၃မှာလဲ23ဆိုတာမပါပါဘူး23လေးဆိုတာမပါပါဘူးအဲ့ဒီဘုကကြီးတဲ့ထဲမှာထဲမှာရှိတဲ့ကြီးငုံလေးတွေကတိကကြီးငုံမပါဘူးနှစ်မပါဘူးသုံးမပါဘူးဆက်နှစ်မပါဘူးဆက်သုံးမပါဘူးနှစ်ဆက်သုံးမပါဘူးနှစ်ဆက်လေးမပါပါဘူးဒါပေမဲ့၄၅၆ဝင် 96ကိုမပါပါဘူးเนาะအဲ့ဒီထဲကနေမှကျွန်တော်အခုရှင်းပြခဲ့တာကအဲ့ဒီဘူးရဲ့ပင်နံပါတ်25ငါးเนาะအဲ့ဒီဘူးရဲ့ပင်နံပါတ်25ပြီးသွားပါပြီအဲ့ဒီဘူးရဲ့ပင်နံပါတ်32ပြီးသွားပါပြီအဲ့ဒါကျွန်တော်ကပြန်ပြောမယ်ပြန်ပြောမယ်ဘာပြန်ပြောမလဲဆိုရင်ဘက်တရီကနေထွက်လာတဲ့အနီရောင်ကျိုးဟာ တစ်ဆယ်အမ်ပီယာဖြူခံပြီးတော့တစ်ဆယ်အမ်ပီယာဖြူကနေနော်ပြောရမယ်ဆိုရင်တော့အလွယ်တကူပြောရမယ်ဆိုရင်တော့၃ချောင်းထွက်ပါတယ်တစ်ချောင်းကပါလဲဆိုရင်အနက်ရောင်မှာတစ်ချောင်းကတော့၃နုနဲ့တစ်ချောင်း၃နုနဲ့က၂ချောင်းမှာအနက်ကတစ်ချောင်း၃နုနဲ့က၂ချောင်းဆိုတော့အားလုံးပေါင်း၁၀အမ်ပီယာဖြူကနေထွက်သွားတာကျိုး၃ချောင်းရှိပါတယ်အဲ့ဒါဆိုရင်တစ်ဆယ်အမ်ပီယာဖြူကနေထွက်သွားတဲ့အနက်ကျို
No. တစင်းပြပြရထွက်လာတဲ့အနက်ရောင်လေးကဘဲကိုသွားလာလဲဆိုရင်အခုကျွန်တော်တို့လုံးစံမှာဒီမှာဖောင်လေးကွတ်ထားပါတယ်ဒီကွတ်ထားတဲ့ဖောင်လေးအတွင်းထဲမှာရှိနေတာကဒါကတော့အိမ်ကိုဆိုလိုပါတယ်တော့အိမ်ကိုဆိုလိုပါတယ်ဆိုတော့တစင်းပြပြရထွက်လာတာ၃ယောက်ရှိတယ်အနက်တစ်ချောင်းစိမ့်မှုနဲ့ကနှစ်ချောင်းအလိုမောင်း၃ယောက်ရှိနေတယ်အဲ့တော့စိမ့်မှုနဲ့တစ်ချောင်းခဏထားပြီးအနက်ကဘဲကိုသွားလဲကျွန်တော်
ကျွန်တော်တို့အနေနဲ့နော်နော့ဆွီကိုနှိပ်တဲ့အခါမှာနော့ဆွီပါဒါကအလွယ်တကူပြောရင်တော့တော့အောင်မှာဒါနဲ့သူ့ကိုတော့အောင်လို့မခေါ်တော့ပါဘူးနော်တော့အင်းလို့မခေါ်တော့ပါဘူးဘာလို့ KNOB နော်နော်နော်သူ့ကိုကြတော့ KNOB နော်နော်ဒါပြောမှကျွန်တော်သူလည်းတော့အောင်မှာပဲဒါနဲ့ကျွန်တော်တို့ကဘာလဲဆိုရင်နော့အောင်လို့ပဲခေါ်တော့တယ်နော့အောင်လို့ခေါ်တယ်နောက်တစ်ခုကကြတော့REMOTE remote ကိုကြတော့ remove လို့မခေါ်တော့ပါဘူးကျွန်တော်တို့က FOB လို့နော် FOB လို့ခေါ်ပါတယ်နော် FOB လို့ခေါ်တယ် remove ကို remove လို့မခေါ်တော့ဘဲနဲ့ FOB လို့ခေါ်တယ်တော့အင်ကိုတော့ကျွန်တော်တို့ကခုနပြောလို့တော့အုံလို့မခေါ်တော့ဘဲနဲ့ not အုံလို့ခေါ်တယ်နောက်တစ်ခုကစမကီး
the SUV เนี่ย ठी จะราเลยสปีกเกอร์เล่ห์พอ TT ဆိုပြီးမြည်တဲ့စပီကာလေးကိုဒါကျွန်တော်တို့ဟာ SPEAKER စပီကာကိုကျတော့ကျွန်တော်တို့ကစပီကာလို့မခေါ်တော့ဘဲနဲ့ BUZZER ဘာသာဘူးလို့ခေါ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဟာ မတော်ကကြတော့ကျွန်တော်တို့ကဟိုစိကနေကြတော့ SIGNE စိကနေဘယ်ညာအချက်ပြတဲ့ကောင်ညာကျွန်တော်တို့ကကြတော့ HA ZE RD ဟန်ဟန်စားလန့်လို့ခေါ်ပါတယ်ဟန်စားလန့် เนาะสวีทอ๋อระมุโหจ่อระมุโหจ่อระมุโหลมขอร่อเว้นเนี่ยFOBสปีกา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 นี้โหจ่อเราสปีกาโหลมขอเว้นเนี่ยBUZZERอีอ่ะภาษาเนาะภาษาโหลขอเลยภาษาก็อัตตมีเดFOBโหนึ่ดเดถ้าก็เนาะสวีทถ้าอย่างเนาะออกขึ้นในทีด้วยเนาะออกมานึ่ดแต่กองสรุปตูตะคู่เว้ยป่าเด เออตู้โหนึ่ดတော့ဒါကเนาะสุยบ่ဟုတ်တယ်မလားเนาะสุยဒါဟိုတို့โหนึ่ดလိုက်တာဒါဒီခုโหนึ่ดလိုက်တဲ့ဟာလေးဟာเนาะสุยလို့ခေါ်တယ်ဒါကြီးဟိုเนาะအုံလို့ခေါ်တယ်เนาะအုံလို့ခေါ်တယ်ဒါဟိုရမှုလို့မခေါ်ဘဲနဲ့ FOV လို့ခေါ်တယ်ဒါဟိုစပီကာလို့မခေါ်တော့ဘဲနဲ့ဘာသာเนาะစော်ဒီเนาะဟုတ်တယ်ဘာသာဘာသာလို့ခေါ်တယ်เนาะစပီကာလို့လည်းမခေါ်တော့ဘူးဘာသာလို့လည်းခေါ်တယ် နောက်တစ်ခုကတဘူအိုင်အန်ကေအီအာဝန်ကားလို့လည်းခေါ်တယ်နောက်တစ်ခုကအခုခေါ်တာဘာခေါ်လဲဆိုတော့ဟန်စာလန့်လို့လည်းခေါ်တယ်ဟန်စာလန့်လို့လည်းခေါ်တယ်ဒါပေမဲ့ကျွန်တော်တို့ကဒါဒီကိုလိုက်ခေါ်နေဖို့ခေါ်တတ်ဖို့တော့ပြောပြတာဒါပေမဲ့မခေါ်တတ်လို့လည်းတော့သိတော့ပြဿနာမရှိပါဘူးဘာကြောင့်လို့ ယူတန်တန်နောက်အိမ်ကိုလည်းနောက်အိမ်လို့မခေါ်တဲ့အလဲတော့အိမ်လို့ခေါ်လို့ရပါတယ်စပီကာကိုလည်းเนาะဘာသာဘူးလို့မခေါ်တဲ့အလဲစပီကာလို့လည်းခေါ်လို့ရတယ် FOV ကိုလို့မခေါ်တဲ့အလဲရမှုလို့ခေါ်လို့ရတယ်เนาะနောက်ကွာခုစကနေဇုံမီဆိုလဲဇုံမီလင်းနဲ့ပေါ့ဟန်စာလန့်လို့မခေါ်တဲ့အလဲဇုံမီလင်းနဲ့လို့လည်းပြောလို့ရတယ်ပေါ့ဒါနဲ့သိရမှာတော့ဟိုကလုပ်ငန်းတစ်ခုတည်းမှာကဟိုတိတိကျကျအခေါ်ကိုတိထားမဲ့ဆိုရင်တော့ စကားပြောတဲ့နေရာမှာနည်းနည်းလေးတော့ပို့ပြီးတော့ဘောင်းလာတာပေါ့ EFI ဆိုင်ကတော့ပြင်နေပါရဲ့ECU ကိုကျွန်တော်တို့ကCDN လို့ခေါ်နေလို့မရဘူးเนาะECU ကိုCDN ကြီးလို့ခေါ်နေလို့မရတော့ဘူးဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့အနေနဲ့တစ်စင်းပြာဖြူဟာနှလုံးရှိနေတယ်စမက်ကီးစနစ်ကိုဝါယာလိုင်းကနေလာတဲ့ဘိုဝါလိုင်းအပေါင်းဘိုဝါလိုင်းမှာ ဒီ SUV နဲ့ဝါယာဂျိုးတွေနဲ့အပေါင်းပူဝါနဲ့ချိတ်ဆက်ဖို့အတွက်ဖြူနှလုံးခံထားတယ်အခုကျွန်တော်ရှင်းပြနေတာကနှလုံးထဲကနေမှာတလုံးကိုပဲရှင်းပြနေတာအဲ့ဒီတလုံးကသူ့ကိုနာမည်ပြီးတော့ BACKUP လို့ခေါ်တယ်ကျွန်တော်ရှင်းပြခဲ့တာ25အနှုတ်နဲ့33အပေါင်း33အပေါင်းနဲ့ဇာတ်ထဲမှာကြည့်လိုက်မယ်ဆိုရင် BACKUP BACKUP ဆိုတာအကြောင်းမှရေးထားတာမဟုတ်ပါဘူးBACKUP ဖြူကနေလာတဲ့စိန်းနှုတ်ရောင်းเนาะ BACKUP ဖြူကနေလာတဲ့ စင်းနူရောင်း24နာရီမီးရောက်ကျိုးဆိုပြီးသူကပြောထားတာအခေါ်ပြောထားတာเนาะအဲ့တော့ကျွန်တော်ကအဲ့ဆိုရင်ကျွန်တော်တို့ကဒီ30A ဘက်ကပြောနေထွက်လာတဲ့အမဲရောင်ကျိုးလေးအကြောင်းကိုရင်ပြောမယ်အဲ့ဒီအမဲရောင်လေးကဘယ်သွားတာလဲဆိုရင်ကျွန်တော်ခုနကပြောပြခဲ့တယ်နောက်အိမ်ထဲမှာရှိနေတဲ့ဒီအစင်းရောင်ခွင့်နှပင် socket ထဲကိုသွားထားတာဘာကြောင့်ခွင့်နှပင် socket ထဲကိုသွားထားရတယ်လဲဆိုရင်ဒီခွင့်နှပင် เนาะဒီဘက်မှာเนาะဆွီဆိုတာရှိပါတယ်เนาะဆွီဆိုတာကเนาะဒီเนาะအိမ်ကိုနှိပ်လိုက်တဲ့အခါမှာเนาะဆွီလေးတစ်ခုရှိပါတယ်အဲ့ဆွီလေးကအဆွီလေးကအနှုတ်ဝင်ပြီးအနှုတ်ထွက်ရတယ်เนาะဒါနဲ့ဒီเนาะဆွီမှာရှိနေတဲ့ကျိုးနှချောင်းကတော့เนาะအစိမ်းဝင်ပြီးတော့အနီးပြန်ထွက်သွားတယ်เนาะတဘောတရားပြောချင်တဲ့အဓိပ္ပာယ်ကဒီထဲမှာရှိနေတဲ့ကျွန်တော်တို့ကဒီเนาะဆွီကိုနှိပ်လိုက်တယ်ဆိုတာက ဖော်ရီဂရောင်းကနေဝင်လာတဲ့အနှုတ်ကိုအားကိုနော့ဆွီနှိမ့်လိုက်တဲ့အခါမှာဆွီထဲကနေမှတစ်ဆင့်ပြန်ထွက်သွားပြီးတော့ကျွန်တော်တို့ကဘာလုပ်တာလဲဆိုတော့အကောင်းဆုံးကဒီမှာပြောပြရမယ်ဆိုရင်တော့ဒီမှာနော်နော့ဆွီ K N O V
KNOW ဆိုတာကအင်္ဂလိပ်လိုပြောရင်ကိုကျော်ကြီးတီတီလာလာ KNOW တော့လောက်လိုက်ပါเนาะတပည့်တွေယုံကြည်တို့ဒဏ်ရာဂရန်လေးဆွဲခိုင်းထားလိုက်တယ်ဒါနဲ့သူကဆရာကိုမျက်စိနဲ့တာဆရာကိုပညာရှင်လာ KNOW North North Sea ဆိုတာကနောက်အိမ်ထဲမှာရှိနေတဲ့ဒီဆူလေးကိုပြောတာအဲ့ဒီဆူလေးတဲ့ကိုဝင်လာတာဘယ်ကဝင်လာတာလဲဆိုရင် body ground ကနေလာတဲ့အနှုတ်ဘွားကဝင်လာတာဘယ်အချိန်မှာဝင်လာတာလဲ24နာရီဝင်နေတာဝင်ပြီးတော့ကျွန်တော်တို့ကအဲ့ဒီ north sea ကိုနှိမ့်လိုက်ပြီးဆိုတာနဲ့ဆူလေးကနေမှလည်းဆင်းအနှုတ်ဘွားအဖြစ်ပြန်ထွက်လာပြီးတော့ဒူဒီ SUV ရဲ့ပင်လယ်ဘက်26ကိုအနှုတ်ဘွားအချက်ပြပေးတာပါဒါပေမဲ့ကျွန်တော်အခုပြောနေတာက North Sea အကြောင်းပြောနေတာမဟုတ်ဘူးဒါပေမဲ့ဒီထဲမှာပါဝင်တဲ့ပစ္စည်းလေးတွေကိုပြောနေတာဒီခုနက10 ampere bucket fuel ကနေထွက်လာတဲ့ဒီအနက်ရောင်ကျိုးလေးက North Sea ထဲကိုဘာဝင်လောက်တာလဲဘလောက်ရေးပါလဲအဲ့ဒီကျိုးပြက်နေခဲ့ရင်ရောဘာဖြစ်မှာလဲနော်ကျွန်တော်ကဒီ10 ampere bucket fuel နဲ့ထွက်လာတဲ့အနက်ရောင်ကျိုးလေးက North Sea ကိုဝင်လာတော့သိပြီဗျာနော်သိပြီကျွန်တော်အနေနဲ့အာတစံမြေဘက်ကပြောင်းနေထွက်လာတဲ့အနေအောင်ကျိုးလေးက North Sea ကိုဝင်ဒီ North Sea ကိုဘာလို့ခေါ်လဲ North Sea မှာရှိနေတဲ့အလံမီနဲ့ဖင်မီလင်းမှုအတွက်ဆိုရင်အပေါင်းဘုရားပြေးပို့ထားတဲ့24နာရီပြေးပို့ထားတယ်ဆိုပြီးပြီဒါနဲ့ကျွန်တော်တို့ဟာကျွန်တော်တင်နေတာကကျွန်တော်ရဲ့ workshop ညီကိုတွေကို point ပုံမှာစာတင်နေဆိုရင်မဲ့လေစာဝစာလို့ပြောပြသွားရင်ခဏလေးပါဒါနဲ့လက်တွေ့လုပ်ငန်းခွင်ထဲမှာဘယ်လိုတွေးရမလဲဆိုတာကိုတခါတည်းတင်ပြနေတာပါဘာကြောင့်လဲတစင်းမီးယာဘက်ကဖြူရနေပြီးတော့ထွက်လာတဲ့အနက်ရောင်ကျိုးက North Sea ထဲမှာရှိနေတဲ့ဘယ်အပိုင်းတွေကိုပြေးပို့ထားတာလဲဆိုရင် North Sea ထဲမှာရှိနေတဲ့ဒီမှာ FACE face ဆိုတာက face ဆိုတာမျက်နှာပြင်မီးပေါ့ဒီမှာ PCA မှာကမျက်နှာပြင်မီးလေးရအပြာရောင်လင်းပါတယ်ဒီအကွက်လေးထဲမှာကဒီအကွက်လေးထဲမှာကအနီရောင်မီးလင်းပါတယ်နော်အဲ့တော့ကျွန်တော်တို့အနေနဲ့သူကတစင်းမီးယာဘက်ကဖြူရနေထွက်လာတဲ့အနက်ရောင်ကျိုးလေးက North Sea ထဲမှာရှိနေတဲ့အလံမီးအလန်းမီးဆိုတာဗာလဲဆိုတော့ကျွန်တော်တို့ကအလန်းခလုတ်ကိုနှိမ့်လိုက်တဲ့အခါမှာအလန်းချခဲ့တဲ့အခါမှာဒီထဲမှာရှိနေတဲ့ဒီအကွက်ကလေးဒီအဖြူရောင်အကွက်ကလေးထဲမှာမီးနီလေးရနော်ဆိုင်ငယ်ကိုကိုကဈေးဝယ်သွားတယ်နော်ဈေးဝယ်သွားတော့နော်ဈေးထဲမှာဈေးအပေါက်မှာဆိုင်ငယ်ကိုရက်ခဲ့တယ်ကျွန်တော်တို့အနေနဲ့အလန်းခလုတ်ကလေးကိုနှိမ့်ခဲ့တယ်နှိမ့်ခဲ့တဲ့အခါမှာကျွန်တော်တို့ကဈေးထဲကိုဈေးဝင်ဝယ်ဈေးသွားဝယ်ပြီဝယ်တဲ့အခါမှာဒီအနီရောင်မီးလေးရမှိတ်တုတ်မှိတ်တုတ်ဖြစ်နေခဲ့တယ်ဆိုရင်ဘာဖြစ်မလဲဆိုရင်တယောက်ယောက်ကကိုဆိုင်ငယ်ကိုစက်ကိုချိုးလိုက်တာပဲဖြစ်ဖြစ်နော်ခွေးရဝယ်လိုက်တာပဲဖြစ်ဖြစ်ဆိုင်ငယ်ချင်းထိမိလို့ပဲဖြစ်ဖြစ်ဘာဖြစ်မလဲတီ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 ဆိုပြီးတော့ဘာဖြစ်မလဲအလံမီးတွေထမိမယ်ဘာကြောင့်အလံမီးထမိကြလဲဆိုတော့ကျွန်တော်တို့ကဈေးတဲကိုမသွားခင်တုန်းကဆိုင်ငယ်ပေါ်ကဆင်းတုန်းကအလံခလုတ်ကိုနှိပ်ခဲ့လို့ PCA မှာခလေမှာရှိနေတဲ့စပီကာပုံစံလေးဟာဘာလဲဆိုတော့အလံခလုတ်ပါကျွန်တော်ကဆိုင်ငယ်ပေါ်မှာဆိုင်ငယ်ကိုမောင်းပါတယ်မောင်းရင်ကျွန်တော်တို့ကဒီတော့အိမ်ကိုကျွန်တော်ကပိတ်ခဲ့တယ်ပေါ့ဗျာတော့အိမ်ကိုပိတ်ခဲ့တယ်ပိတ်ခဲရုံနဲ့မရသေးဘူးနော်ဆိုင်ငယ်ဘောဆင်းမိတာဆိုတော့ဒီခလေရခလုတ်ကလေးကိုနှိပ်ခဲလိုက်ခါမှာသူကဘာလဲဆိုရင်နော်ကျွန်တော်တို့အနေနဲ့တီးဆိုပြီးတော့နော်ဇုံမီတစ်ချက်လင်းမယ်နောက်တစ်ခုကဘာလဲဆိုရင်ဘာသာဘူးကနေအတန်တစ်ချက်မြည်မယ်နော်ဒီခလေရခလုတ်ကလေးကိုနှိပ်လိုက်တာနဲ့နော်ဆိုင်ငယ်မှာရှိနေတဲ့ရှေ့နောက်ဘယ်ညာဇုံမီအဲ့ဇုံမီကလည်းတစ်ချက်လင်းမယ်ပြီးသွားရင်ဒီခုနကကျွန်တော်ပြောခဲ့တဲ့ဒီဘာသာဘူးလေးကလည်းဘာဖြစ်မလဲဆိုရင်အတန်ကိုဘာလဲတီးဆိုပြီးတစ်ချက်မြည်မယ်အဲ့လိုမိကံမတာကိုယ့်ရဲ့ဆိုင်ငယ်ကိုစိတ်ချလက်ချထားခဲ့ပါတကယ်လို့ကိုကဒီအလန်းခလုတ်ကိုနှိပ်မခဲ့ဘူးဆိုရင်သူများကကိုယ့်ဆိုင်ငယ်လိုလိုနဲ့တွန်းသွားတဲ့အချိန်မှာဆိုရင်ပတ်ဝန်းကျင်ကလည်းတိမမဟုတ်ဘူးဘာကြောင့်တကယ်လို့လားပိုင်ရှင်ရဲ့အစ်မန်ဆိုရင်သူဒီအလန်းခလုတ်ကိုချနှိပ်ခဲ့နှိပ်ခဲ့တယ်ပြန်လာတော့လေသူကခက်တီတီပဲဆိုင်ငယ်ပေါ်ခွမယ်ဆက်နှိုးပြီးတော့မောင်းသွားမယ်တာမန်ခိုးတဲ့သူဆိုရင်တော့ဘာကြောင့်လဲဆိုတော့သူကတွန်းမယ်သွားမှာဇက်တော့ကလည်းမခက်ခဲ့ဘူးအလန်းလည်းမချခဲ့ဘူးဆိုရင်တော့အตาလေးတွန်းသွားမှာဘသူကမှတခုမှလည်းပြီမှာမဟုတ်ဘူးအဲဒါကြောင့်ပါလဲဆိုရင်ဆိုင်ငယ်ဘဝဆင်းရင်ခလေမှာရှိနေတဲ့အတန်ပုံစံလေးကစပီကာပုံစံလေးကဘာလေးလဲဆိုရင်ဆိုင်ငယ်ဘဝဆင်းတဲ့အခါမှာကိုယ်ဆိုင်ငယ်ကိုတခုအလန်းချခဲ့တာပါအဲဒါလေးကိုနှိပ်လိုက်တဲ့အခါမှာတီးဆိုပြီးတော့တစ်ချက်မြည်ပါတယ်အတန်ကပြီးသွားရင်ရှေ့နောက်ဘယ်ညာစကနယ်၄ခုလုံးလင်းပါတယ်၄ခုလုံးလင်းသွားမှတော့ကျွန်တော်တို့ကစိတ်ချလက်ချဆိုင်ငယ်ကိုထားခဲ့ပါဓမ္မသာသူများလာထည်ရင်ဆိုင်ငယ်ကတခုအလံပေးမယ်နော်အဲ့တော့ပြောချင်တာကဒီအခုနာဘက်ကပြူကနေထွက်လာတဲ့အနက်ရောင်ကျိုးလေးကခုနှစ်ပင် socket ထဲကိုဘာဝင်လောက်တာလဲဆိုရင်သူကနေပြီးတော့သူဒီစဉ်းစားကြည့်ပြီးဘက်တရားနေပြီးတော့ဖြူခံတယ်ဖြူကနေမှဖြူမပြတ်ဘူးဖြူလဲကောင်းနေတယ်ဆိုတော့ဒါရိုက်ဘယ်ကြည့်ရောက်နေလဲဒီနော့အိမ်ထဲကိုနော့အုံထဲကို24နာရီအပေါင်း12ခုရောက်နေတယ်
Jauh lebih lo tua baru dah lepas lo nong ini nama si ni le. Di ni aku ga di bawah si ni le bebel le piayaumi. Piayaumi di sini mana nak kanggo le si ni ada mana panah le si le. Aye panah le mana piayaum bebel le lian barai. Aye piayaumi le mood dua kau tua ni biro. Pakai biro ni biro nasi le naik mibo thale. Aye piayaumi face mi le mood dua belas lo mahu ku. Di mana? No dah face LED. Face LED itu face lah di mana mana tu kulo mungkin la, mana mana tu kulo macam ni dia jaya umi lembu dua ku, abang buah nasi lenai, abang buah nasi lenai, lembu thale, nampak aja lah di face ni ni macam aku bu, dia macam ni dia lima, aku yang segeri si dia, ayat tu yang segeri aja nampak alang kalau guna ni lekam macam, ayat sama ni yang ni ya, melay, polak, melay, polak, ni dalam 24 awal lalu. No, sehingga kita berikan dalam mahu lancar kami suhu ini. Di mana sih ni yang milih ya? Macam macam begini deh. No, ayam milih macam macam dia ni tu. Barang lancar kita sura ka. Barang suhu jenama tori barang kong berikan dia. Zatori barang kong kah kah dia. Kah kah dia nak mahu jenama lancar kita jenah. Lancar kita mana tu niak kuih dan jam. Aluri dan jam buat dua. Aluri dan ni tam ni buat dua budi. Di kong dua. No, nasi ni naik mi beta. No, nasi lina ini bintah lah, cuma tunggal tunggal abang ni nasi ngah nong ni tuah. No, nasi lina ini miao ni cuma tu di sange mamau dole menu dole. No, tu di lolo ni ada di SUV ya lolo ni ada. No, ayo. Pada kau ni tola ni anak yang ngah no ini aku kena no ini masih dia kena besok ke senyang ni dia aku bawa lolo dale soye. No ini masih ni dia di awan di di mana dia makan dale si dia. Aye, fanali mah balas tu, apa yang milen ni, papa le. Pido aye dia awak segeri mah ni yang milen ni. Ayo, dia awak masih ni dia ni yang ni ya tu, alam milu kobar le. Di papa le mah lene fanali ujaro, apa yang milu ujaro, face milu kobar le. Ayo, face milen, alam milen mu tu, ni segeri nai milu kobar le. Kalau ni, kalau pido ni tu lah, ni yang ni ya tu, ni aku bawa lu dah le. Face me ni, lami lemu dua bulan saya lenai mipu thaya he. Tapi ni, tu di, saya lenai tu di abang yang ni bima, as you buat, no tu mobil, ni mian leni lah, melayan aku, no, as you buat tu, no tu biar ni, di air ini mian lemu, di awak masih ni dia, tu yang sekali lami, papa le masih ni dia, abang yang me, face me, aku nak pulau lemu dua gak abang nulu le, abang orang saya lenai. Kakak pujian itu, anak yang jual ni pita bima BL, BL itu si black. Anak yang jual ni pita pita bima, anak buang melati lo, mian menendi bu. Hello, aku dia marga di noi ni bu, buntah le. Kakak pujian itu lah le, anak yang jual bangsan bu jual ni pita, pita bima. Tapi le, aku lawat sama mili mila, menendi bu, mian bersama dia marga soye. S S U buah, no S U buah. S U 是哪个 ？S 卡 Smart Key C R Control U R Unit Smart Key Control Unit 包。哎，你讲你臭味嘛？但呢，都是哎，你讲你比如，都啊都臭啊，买钱要嘛的臭嘛。哎，都臭啊，买钱啊，别钱嘛臭嘛嘞，都啊，那么表表面，老老实嘛，阿帮票啊，你说哪嘞？阿帮票东家讲，表表比你啦。 阿帮我九东站这样嘛，那那的桥，西路那个那桥，阿古那桥我地段比，罢了。刚才比方你比方那样比方比方，那一年古，可能那一年嘛是的，可能被少个沈阳那几股，那些里那一帮布啊被布他呀的，把路布嘞，那一年嘛是你的，南面的face米内幕的被布他了吧？但是呢，阿帮布啊，咱做了起码米内米啦，米内米吧，我讲嘞，哎，米内内幕的，另外的阿诺布啊，我讲咯。 S.U.บัวเนี่ยทุบไปได้มูลบ้างดีบัวเนี่ยทุบไปได้มูลบ้างอ่ะบางบัวเราเนี่ยสั่งลีน่าอีเมียเรียนปีบูทาร์เดตโตไปปีโตไปพ่อพ่อสั่งเงินไปมองมองเมียเรียนปีบูทาร์ไปเมย์โนบัวก็จะรอตู้ทุบไปยามเมื่อเช้าเช้ามาตาทุบไปได้ไอ้เราเพื่อเช้ามาทุบไปเมื่อไรสุดาหน้ามาเปลี่ยนเมย์เพราะว่าเจ้าโนเอเนวูปกติเราเนี่ยทุบตัวเลยอันนั้นจุลีจังหวัดเชียงใหม่ปีนี้นะ อะไรอย่างมีดีอย่างดึงกีตาร์บ้างอาจจะฮอบบี้แต่ก็รู้กันแล้วแหละนั่นอย่างเจ้าว่าเชียงรายพิศนุโลกบ้านเจนี่เลยเซนนุ่นเนี่ยเป็นชาวเจนี่เลย
အဲ့တော့အဲ့ဒီယူနော်ဒါညနာလေချင်းအခုပြောတဲ့အခုပြောနေတဲ့စာကကြည့်လိုက်မယ်ဆိုရင်BACK UB Black စိတ်နုနဲ့တချောင်းကဘယ်ကိုသွားတာလဲကျန်တဲ့တချောင်းကဘယ်ကိုသွားတာလဲတချောင်းကတော့ကျွန်တော်အရင်သင်ခန်းစာမှာရှင်းပြခဲ့ပြီးပါလေဒီမှာ LGBN Light Green Black စိတ်နုနဲ့အပေါင်း24နာရီအပေါင်း25ပို့ပြီးပို့ထားတော့ကျိုးဒါပြီးသွားပြီဒါဆိုရင်ဘက်ကပြောနေတာကစိတ်နုနဲ့နှချောင်းထဲမှာတချောင်းကပြီးသွားပြီတချောင်းမဲကျန်တော့တယ်ကျန်တဲ့တချောင်းကဘယ်ကိုသွားတာလဲကျန်တဲ့တချောင်းကဒါကမလဲဆိုရင်တော့ဒိုင်ခွက်ကြီးပါဒိုင်နဲ့ဒိုင်ခွက်ထဲမှာကကျွန်တော်ကဒီမီဒီလေးတစ်လုံးပဲပါတာမဟုတ်ဘူးစက္ကနယ်ဘယ်ဘက်အချက်ပြတွေရောညာဘက်အချက်ပြတွ
ဘာကပြောရနေထွက်လာတဲ့အနက်ရောက်ဘယ်ဘူသွားနော်အိမ်ထဲဘူသွားစမတ်အော်နော်အလမ်းမီးနဲ့ဖေ့စ်မီလင်းဘူတွေသွားတကယ်လို့
I better be on it on a nail. You are. I know in a machine in a face me and lamb you a bamboo to my people, the Taliban. A bamboo on my yard. I a bamboo on my yard, the Bahama, Bahama, South Women's Abbey, Top One, San No, Mona. That would be Barons or think it out of Punet at that. To know the demo, the knowing a machine, the knowing a machine, I face me, Melina, sang a Mona. Lammy Melina sang a Mona. อะไรจ้ะยีจี้ได้อไปหุบล่ะบ่หุบบ่หุบไปแม้แหละเนาะบ่หุบกูบ่หุบไปแม้แหละตัดเส้นท่าတော့กูก็တော့ด่าတော့ตะหนั่นตรงတော့ตู้เป็ดล่ะไม่เป็ดล่ะนี่ๆนั่นล่ะไม่จี้ไปอ่ะมาดาใบเนี่ยตีท่ามาเราอ่ะยีจี้ได้อไปเนี่ยยีจี้ได้อไปหุบ สมัครพิเศษจะโน้มอารมณ์ลงโดไอ้นักกูอ่ะเยี้ยจี้กว่าพี่ดาใบแม้บักเก็ตพี่ก็นี่ตัวเนี่ยแน่อย่างตัวน้อสุยเจ้ากูอะป้องป้องปูอ่ะไม่ปี้หินบ่มันไม่ผิดเนาะหนูอย่าเลยม้าอย่าเลยบ่มันไม่ผิดบ่ผิดมาโดพีซมีมะเล่นน่ะไม่ใช่มาอลันมีมีเล่นน่ะไม่ใช่มาโหดเนาะถ้าส่วนเนี่ยเราอ่ะดาใบแน่เราอ่ะย่าเลยส่วนเนี่ยเราอ่ะอ้องซ้อมเราขึ้นไปเลยส่วนเนาะไม่ย่าไม่เล่นเล่นอ๋อเราลุกไปอ่ะมาดาวอชช็อตซ
ီဘာလို့ဘူးဆိုတာလေတီဘက်ကပြောတယ်ဆိုတာစိတ်နုနဲ့နှချောင်းမှာဒံခွက်ကိုတစ်ချောင်းသွားပြီးတော့ဒံခွက်ထဲမှာရှိနေတဲ့သော့ပုံစံ Wi-Fi မီအင်္ဂလိပ်လို Smart Indicator မီလင်းမှုအတွက်24နာရီပေါင်းဖို့တာလေတီနောက်တစ်ခုကဘက်ကပြောတယ်ဆိုတာစိတ်နုမနက်က33ကို24နာရီအပေါင်းဖို့ကရောက်နေရမယ်ဆိုတာလေပြီးသွားပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီကျိုးရှင်းသွားပြီဒီကျိုးရှင်းသွားပြီဒီကျိုးရှင်းသွားပြီဆိုတော့ဒါဆိုရင်ဒီကျိုးလည်းရှင်းတယ်ဒီကျိုးလည်းရှင်းတယ်ဒီကျိုးလည်းရှင်းတယ်ဒီကျိုးလေးပဲကျန်တယ်ဒီကျိုးကဘယ်ရလာတော့ဆိုတော့သူလည်းပဲဘက်တီးရီးယားလာတဲ့ကောင်ကို10 ampere ဖြူခံပြီးတော့ဘာကြောင့်ဖြစ်ထွက်လာလဲ RW နီဖြူ RW ဆိုတာကနီဖြူဒီမှာတော့ကျွန်တော်ဒီမှာရေးကြခဲ့ပြီနော်နော်ခုနကတော့ရေးကြခဲ့ပြီ green ဆိုတာကအစင်းရောင် LGBN ဆိုတာကစိမ့်နုနတ်နော် BL ဆိုတာက BLACK black အနတ်နောက်တစ်ခုကကြတော့အခုပြောမယ် RW RW ဆိုတာက R က RED red blue HIDEY ဆိုတာကဘာလဲ blue သူ့ကိုကြတော့အနီအောင်ပြူအောင်လို့မရေးဘူးခုနကခုပေါင်းပြီးတော့အလွယ်တကူပဲဘာလဲ blue ဘာမို့ဒီကောင်းနော်ဒီနေ့တော့တောင်းပြီးရအောင်မယ်ပြက်ပြီးနေတယ်အဲ့တော့ဗတ္တိယာတွေထွက်လာတဲ့အနီရောင်ဂျိုးဟာခုနကတော့10 ampere ဘက်ကပြုခံပြီးတော့3ချောင်းထွက်တယ်အလက်တစ်ချောင်းစိတ်နည်းနဲ့6နောက်တဲ့10 ampere ပြုတဲ့ဝင်ပြီးတော့နီဂျူအဖြစ်ထွက်တယ်30အနီရောင်ထွက်တယ်အနီရောင်ထွက်ပြီးဘယ်ဝသွားလဲဆိုတော့အနီရောင်ကတော့ RW sorry အနီဗတ္တိယာနဲ့အနီရောင်ထွက်လာပြီးတော့10 ampere ပြုခံတယ်ဖြူရနေမှတစင်ပါလဲ RW red white နီဖြူနီဖြူပြစ်ထပ်ပြီးတော့သူကတော့ကိုသွားပါတယ်တော့အိမ်ထဲကိုသွားပါတယ်เนาะသူလည်းပဲတော့အိမ်ရဲ့ကျွန်တော်တို့ကတော့အိမ်ရဲ့ခုနကကျွန်တော်တို့ဒီတဆယ်မီယာဘက်ကပြုတ်နေထွက်လာတဲ့အနံ့ရောင်ဂျိုးကနော့ဆွီထဲကိုသွားတယ်ဆိုတာကခုနှစ်ပင် socket ထဲကနေသွားတာပါအခုဒီဘက်မှာရှိနေတဲ့ဒုတိယဖြူအဲ့ရတယ်ထွက်လာတဲ့နီဖြူကကြတော့ခုနှစ်ပင် socket နဲ့ဘာမှမဆိုင်တော့ပါဘူးသူဒီနောက်မှာဖင်ပိတ်မှာတော့ socket ပါပြီးသား တော့ socket ထဲကိုအနီဖြူအဖြစ်ဝင်ပြီးတော့เนาะ BLW ဆိုတာကမဲဖြူပါ net ဖြူပါ BLW ဆိုတာက net ဖြူ net ဖြူအဖြစ်ဘယ်ဝသွားတာလဲအဲ့ဒီတစ်ဆယ်အပြားဖြူရတယ်ထွက်လာတဲ့နီဖြူဟာဘယ်ဝသွားလဲတော့ဝသွားတယ်တော့ဝင်လိုက်တဲ့အခါမှာအဲ့ဒီနီဖြူက net ဖြူအဖြစ်ပြောင်းပြီးတော့ဘယ်ဝသွားလဲ SCU ဖြူရဲ့ပင်နံပါတ်ခွန်ကိုတော့ခွန်လိုက်တဲ့အကြောင်းအချက်ပြရပါတယ်ဒါတော့เนาะဖြည်းဖြည်းလေးပဲသွားမယ်เนาะ online တင်နန်းသားတွေဖြည်းဖြည်းလေးပဲသွားမယ်เนาะဖြည်းဖြည်းလေးပဲသွားမယ်နားလည်အောင်သွားမယ်ဘာကြောင့်လို့နောက်တစ်ခါထပ်ရှင်းပြလို့နှစ်ခါသုံးခါရှင်းပြနေရင်အဆင်မပြေဘူးတစ်ခါတည်းဟိုပဲဒီမှာတစ်ချောင်းကျိုးတစ်ချောင်းရှိနေအဲ့ကျိုးတစ်ချောင်းရင်အလုံးလုံးပုံ तू ပြက်ရင်ဘာဖြစ်မလဲ तू မပိုင်ရောဘာဖြစ်မလဲ तू အဖြုတ်ထားရောဘာဖြစ်မလဲ तू မကောင်းရင်ဘလို့ပြုတ်ပြင်မလဲဒါလေးတွေကပါမစားထည့်သွင်းပြောကြားပေးနေတာဖြစ်သည့်အတွက်အချိန်လေးတော့နည်းနည်းကြာပါမယ်စိတ်ရှည်ပေးပါလို့เนาะ
Di tengah nari ada lawa, be alam tu berjitu tinggi barai. Nanti tengah zaman biasa sulit bau me.